ma ne ha nemmeno io ho poi giù a qua a serra ma ne ha sentito più che ha nata ma io so che su a parte ma più che ha no ma boh a qua le ကျွန်တော်လုံနိုင်ပြီဆိုလဲဒီပူလာညွှန်ကြကျွန်တော်တို့ရောက်လာတဲ့အချိန်အတွက်ကျွန်တော်တို့စဉ်းစားတဲ့အခါစီစီဖွဲ့လေးကိုကျွန်တော်တို့နှိမ့်ဆက်ရကျွန်တော်အချင်းချင်းပြည့်တဲ့အခါမှာကျွန်တော်တို့ဥစ္စာဝိုင်းရတဲ့အချိန်မှာဒီလိုတော့ဘုလို့မင်းကလည်းဝိမခံတော့ဘူးဆိုတော့ ကျွန်တော်တို့ဒီနေ့ပြည်ဝရရဲ့ကျေနပ်ကျွန်တော်တို့ယူခြင်းစီရုံးအရာတော်တင်စီချက်ပညာနဲ့မြန်မာစီပြီးတော့လူမှန်တွေကမှသူတော်လူပေါင်းတွေတကယ်တရားရရှိတယ်အဲ့တော့ကျွန်တော်တို့လက်နက်ကြီးကတော့ကျွန်တော်ညီကိုညီကျွန်တော်စုတီပြီးတိုင်ခိုင်းတဲ့အချက်ကိုကျွန်တော်ယူတော့ပဲလို့ရှိရင်ပြန်ရဖို့ဆိုတာဒါဒုသာ ဘာလို့ယူတော့ပဲပေါ်မရှိနေလဲကျွန်တော်လက်လမ်းမီအောင်တည်အောင်ထုတ်ပြန်နေတဲ့ချက်တွေကျွန်တော်ဖတ်ကျွန်တော်လက်ရှိဒီလူကြီးအစည်းအဝေးကစီးစီးစီးအောင်ကြီးလိုက်တဲ့အချိန်မှာကျွန်တော်တို့အဝေးဆောင်ဝိုင်းလက်ထက်မှာပထမဆုံးတော့ညာတယ်ခုနမဲပြေးခွင့်နဲ့မဲလုံစားနေတဲ့တချို့စားပါတွေတော့အရင်လက်ထက်ကနေပြန်ထောက်ခံပြီးတော့ပြန်လဲပါတော့ကျွန်တော်တို့တတ်နိုင်အစဉ်ဆက်မှတ်တမ်းတွေကကျွန်တော်သိရပါ
ဖြစ်ပြီးတော့လူတော်လူကောင်းများကိုကျွန်တော်တို့မျိုးဆက်စိတ်တစ်ခုဖြင့်နေရာပေးရတော့ဖြစ်ပါတယ်။ဘာလို့ဆိုတော့ကျွန်တော်တို့ရဲ့လောကတစ်ခုလေးစိုက်စင်းလာရင်ဒါပေမဲ့လည်းဒီနေ့မင်းကြီးလည်းစုံနေလို့ပါ။ဒါဟာကျွန်တော်ဒီလူတွေဟာဥစားနေနေရမှာစီမံကွက်ဝတ်မှုများခြင်းလို့တော့တော့တူဒီမဟုတ်တစုံတစ်ခုမှားပြီးလို့တော့တော့ကျွန်တော်နိုင်ငံတကာမှာဆိုရင်တော့ကျွန်တော်ဒီလိုစားပြရပါမယ်။တကယ်တမ်းပြောရင်ရွေးချယ်စီရုံးဆိုတာကျွန်တော်တို့ညီနေတဲ့ဟာရောနိုင်ငံတကာမှာကျွန်တော်ရွေးချယ်တိုးတက်ဖို့မြန်မာရွေးချယ်တိုးတက်ဖို့ကြိုးစားကြတဲ့ခါမှာနိုင်ငံတကာမှာဒီလိုပဲရှုပ်ရှက်ခန့်ကျင်တာလို့ပြောပြရမှာဖြစ်တယ်ရုပ်ရှင်ဆိုတာလွတ်လပ်စွာလုပ်လို့ရှိတယ်ပေါ့။ဒါကျွန်တော်တို့ဒီလိုပဲ။အဲ့တော့ကျွန်တော်တို့လွတ်လပ်ဖို့အတွက် NGO စံတော်ရုပ်ရှင်ဒီလိုဖြစ်တာဒီလိုပြောလို့ရတဲ့အချိန်မှာကျွန်တော်တို့ဒီကနေ NGO စံပြီလားလို့ပြောနေတယ်ပါ။ဒါဆိုလို့ရှိရင်ခုနရှိမှာကျွန်တော်ညီကောင်မတွေဆရာဆရာမတွေကျွန်တော်တို့ဒီကြားလာတာကရရှိနေတယ်မှာလေအားလုံးပြောနေကြတယ်ခိုင်ပရိုဂရမ်ရဲ့အားလုံးမိလက်ကျွန်တော်တို့ရှေ့မှာ generate တော့အဲ generate မှာစပြီးရွေးချယ်နေဟုတ်လား generate ဖြစ်တယ်ရွေးချယ်နေပြီအဲ့ဒီနေ့မှာဟိုအခုလိုမျိုးလောက်မှာကျွန်တော်တို့စီးပွားရေးပေါ်ပြီးတော့အဲဒီမှာရွေးရပါအဲဘယ်လိုတော့မှဖြစ်ဖြစ်ပါလေဘယ်နည်းမှာကျွန်တော်ဖတ်ကြည့်တဲ့အချိန်မှာကျွန်တော်တော်တော်လေးရှက်ဒါကြောင့်ဆိုတော့ဒါကြီးကဖြစ်လာပြီအဲ့ကျွန်တော်ကရှင်ဖြစ်တယ်ပြောနေတယ်အရေလုံးရှိတယ်ဘာလို့ဖြစ်လို့ဆိုတာဖြစ်တယ်အဲ့တော့အဖြေပြောရဆိုရင်တကယ်တမ်းငါတို့ပြောနေတယ်တကယ်ဖြစ်လို့ရှင်ဒီစည်းကမ်းလုံးဝမလိုပါဘူးဟုတ်လားအဲ့ကျွန်တော်တို့ဒီဖက်နဲ့အောက်နဲ့တကယ်လည်းဟိုးအောက်ဆိုတဲ့မဖြစ်သေးဘူးဆိုတာသိရအဲ့ကျွန်တော်တို့မိကခတ်ပြီးလို့ပြောပါဒီကျွန်တော်တို့ရဲ့အမိမြန်မာနိုင်ငံရဲ့ရုပ်ရှင်စီရင်ကျွန်တော်မိတ္တာကောင်းကောင်းပြန်စုတောင်းပြီးတော့သူကကျွန်တော်တို့အသစ်သစ်သော society ကို member စီ EC တွေကိုထွက်လာတဲ့အချိန်မှာကျွန်တော်တို့ရဲ့အဖြေကိုကျွန်တော်တို့ရဲ့အဖြေကိုနော်အဲ့လိုမျိုးလုပ်ပြီးလည်းကျွန်တော်တို့လုပ်ချင်တယ်အဲ win win တက်ကျွန်တော်တို့လုပ်နေတာသိကြတယ်ဒါပေမဲ့အဲ့ဒီအစားကိုပြောင်းပြီးဖုံးလို့ပုံရဲ့ mindset ပြောင်းပြီးတော့ရုပ်ရှင်မြန်မာနိုင်ငံထွက်လာဥပမာဒီနေ့မှာကားပြန်လာပါကာနာမြန်မာနိုင်ငံရွှေချိန်ရေမှာစုရတာတခါတော့အဆက်တိဒီတိတ်ခေါ်တဲ့နိုင်ငံကြောင်းပြနေနေပါဘူးကြည့်အဲ့ဒါဆိုဗီဒီယိုရဲ့အချက်အလက်တော့ပါတာအခုဗီဒီယိုရဲ့ပြပါဘာလို့ဆိုလဲ
ရုပ်ရှင်မားကတ်ကိုဘယ်သူတွေကပြောင်းကျွန်တော်တို့ရုပ်ရှင်မားကတ်ကိုချင်းအောင်လုပ်ရတယ်ကျွန်တော်တို့အပြင်မှာရုပ်ရှင်မားကတ်ကိုအများကြီးဖွင့်ထားတယ်ကျွန်တော်ဘောင်ကြီးအင်္ဂလိပ်မှာထိုင်တယ်ကျွန်တော်အစီအစဉ်ရောမဆင်ပါဘူးကျွန်တော်တို့ရောမဆင်ပါဘူးအဲ့လိုလေဒီညကတော့ဒီကတော့ဒီကနေ့လည်းရှိကျွန်တော်တို့တရားပြချစ်ပြီးတော့ရှိကိုဆက်ရှောက်ပါတကယ်မိတ္တတန်ရဲ့ကုသိုလ်တွေကျွန်တော်တို့ရွှေနိုင်ငံအားလုံးကျွန်တော်တို့ကြည့်ကြည့်ပြီးပါလာတာပါပါပါပြောတယ်။ဒါပေမဲ့ကျွန်တော်တို့ဒီချင်းချင်းဒီကဲချင်းတကယ်ချင်းအောင်လုပ်ရမယ်ဆိုဒီနေ့ဥသာချပါတဲ့စိတ်နဲ့လုံးဝမပြောရဘူး။တက်တရားကတော့ကျွန်တော်တို့ရဲ့အကောင်းဆုံးပုံပြ။အဲ့ဒီဒီကျွန်တော်တို့အချင်းချင်းနဲ့ကြည့်လို့နေတယ်။အဲ့ဒီဒီကျွန်တော်တို့ပြန်ချက်ကျွန်တော်တို့လောကရဲ့ဘုရားရှင်ကိုတော့အခုကတော့ဘယ်ရောက်လိုက်တာဖြစ်လို့ကျွန်တော်တို့ market size ကိုတော့ခိုင်းပါဘူး။ပါလို့ဆိုရင်တော့ကျွန်တော်တို့ပြောလာတယ်။အချောင်ရေးကျွန်တော်တော်တော်ကြံတယ်။ကျွန်တော်တို့မီဒီယာရှင်းတယ်မလို့ကျွန်တော်တို့မလျှော့နိုင်ဘူး။ဒါကြောင့်ကျွန်တော်တို့သင်တဲ့ပုံလေးစားမို့ကျွန်တော်တို့လောကအတွက်ဟိုအရင်အခြေအနေလိုမျိုးမဟုတ်ဘူး။ဘုရားစီမံဟိုစင်စခေကြီးကိုပြန်ရောက်လာတော့မယ့်အခြေအနေဖြစ်နေတယ်။အဲဒါကြောင့်ကျွန်တော်တို့မလျှော့ချင်ဘူး။ကျွန်တော်တို့အဓိကစင်စဘူဝါရတွေအခုအားလုံးကဟိုအထိတ်ထိတ်လန့်လန့်ဖြစ်နေတယ်။ဟိုသူတို့ပြောကြတာလားကုလူချင်းစာရင်တင်းကျက်မယ်ပေါ့။အဲဒီကိစ္စကိုလည်းကျွန်တော်တို့လောကသားတွေအားလုံးညီညွတ်နဲ့ဟိုပြန်ပြီးတော့ပြောတင်တယ်လို့ထင်တယ်။ဒီထဲမှာအခုတယောက်လွယ်တာတဲ့လူတွေထဲမှာပတ်စပ်နေတာဘယ်နှယောက်ပါလဲ။ပါရင်လည်းကျွန်တော်ပဲပါ။ဟုတ်ကဲ့မတွင်းတော်ကိုပါပါတယ်။ကျွန်တော်အားနာပါတယ်။တိုးတိုးညာလည်းကျွန်တော်အမှန်တရားတစ်ခုတော့ကျွန်တော်ပြောရမှာ။အများပိုင်းကုမ္ပဏီဒီရုပ်ရှင်လောကသားတွေကိုကိုစားပြုတာလား။ရုပ်ရှင်အစီအုံကိုကိုစားပြုတာလားဆိုတဲ့မေးခွန်းကျွန်တော်ပထမဆုံးမေးရပါတယ်ပဲ။နောက်တစ်ချက်ကဝန်ထဲဝယ်အောင်တဲ့စကားတစ်ခုပေါ့နော်။ဝိုင်းတဲ့မင်းတို့ကရုပ်ရှင်လောကကိုလေနေချစ်တာလေငါတို့ကငွေနေချစ်တာပါလေကျွန်တော်တခုံးပဲပြန်ပြောပါကျွန်တော်ငွေနေတော့မချစ်တာပတ်စံမရှိဘူးပြကျွန်တော်နှလုံးသားနဲ့ချစ်တယ်ကျွန်တော်အတိတ်ကိုမထူတူပေါ့ကြပါဘူးကျွန်တော်တို့ချွေနေစားတယ်ကျွန်တော်တို့ဘိုးဘွားဒီတွေကရှာထားတဲ့ပတ်စံတိမ်ပေါင်းများစွာရှိပါတယ်အဲ့ဒီတိမ်ပေါင်းများတော့ဘုသူသဘောတူကြီးတဲ့အဲ့ဒီများပိုင်းကိုထည့်ဝင်လာတယ်ဆိုတော့သိကြပါလား။နောက်တစ်ချက်ကသူတို့စီးပွားရေးအတွက်သူတို့လုပ်နေတဲ့လူတစုကျွန်တော်တို့ကကျွန်တော်တို့အစီအုံရဲ့ရုပ်ရှင်လောကသားရဲ့အတွက်လုပ်ပါတယ်ဆိုပြီးတော့တန်ခါစင်ပေါ်တင်ပြီးနေရာပေးလိုက်မယ်ဆိုရင်ပတ်စံချင်းလည်းသူတို့ဝင်လူဝုံးပါပဲ။ရက်တောင်လည်းထက်ခံအောင်ပါသူတို့တွေကပြဿနာတို့ကဘာလဲဆိုတော့ဒီဘက်ကမှာစီးပွားရေးကိုဘေးရောရက်တဲ့လို့ပြောပါနံပါတ်ခန့်ပြီးတော့ရုပ်ရှင်ဥပါနိုင်ငံတော်သမ္မတနဲ့တွေ့တပြို့အပြေ3ဧကလောက်တောင်းမယ်ဗျာရုပ်ရှင်ကိုစောင့်ပါရုပ်ရှင်အစည်းအုံအတွက်တောင်းတာလားအများပဲကုန်ပြီးတောင်းတာလားဒီလိုသမ္မတကပေးမှာဆိုဝိုင်းလဲတောင်းနေပါတယ်အရေးအပြားမဆိုင်ဆံဘူးကျွန်တော်နိုင်ငံခြားကုမ္ပဏီတစ်ခုနဲ့ဒီထိုးလိုက်ရောပါအမှုယူထိုးနိုင်ရင်ကျွန်တော်ကအတကားအမြင်ရတယ်ဒါရှင်းပါလေစီးပွားရေးလုပ်တဲ့နေရာမှာလူတွေကြရတယ်လို့ကျွန်တော်မြင်ပါတယ်ဒါကြောင့်မို့ကျွန်တော်ခံယူထားတဲ့တစ်ချက်ကကျွန်တော်မြင်ဆွဆွမြင်မြင်စုပ်ကင်ထားတဲ့တစ်ချက်ကအများပိုင်တွေ BOD ထဲမှာဝေရောက်ရွေးခံဝင်ပြုတ်မယ်ဆိုရင်တော်တော်လေးကိုကျွန်တော်တို့လောကအတွက်အန္တရာယ်များပါမယ်ဆိုတာကိုကျွန်တော်သတိပေးပြောချင်တဲ့ဒီကိုချုပ်ပါတယ်ချင်းစောပြီးတော့စီစဉ်ပြီးတော့ပြန်လဲရေးမဲပေးပိုင်ခွင့်ရှိတဲ့လူပြန်လဲထုတ်ပေးပါဒါမှပဲကျွန်တော်တို့အားလုံးကအချိန်နဲ့တည်းကြီးရွေးကောက်ပွဲမှာအစီအပြေသွားပါလိမ့်မယ်အဲဒီရွေးကောက်ပွဲကြမှာဟိုလူပါတဲ့နဲ့ဒီလူမပါသေးဘူးဆိုတာတွေပြောလာမယ်ဆိုရင်အဲ့ချိန်မှာခက်ခဲတွေအများကြီးရှိနေပါတယ်ကျွန်တော်တို့လည်းသိပါတယ်အဓိကပြုတ်ဆောင်ကတော့ဟာဟိုကာရာအိုကေကိုလည်းရောက်နေပါတယ်ကျွန်တော်တို့အသမီးရလုပ်ရှိပြုတ်ဆောင်လို့ရေးပို့ယူရဲဆိုတဲ့စကားမျိုးလည်းကျွန်တော်ကြားခဲ့မှာပါတယ်ဟုတ်ကဲ့ပါကျေးဇူးတင်ပါအမြဲဆွေးရတဲ့စီးပွားရေးလုပ်ငန်းလုပ်ဖို့အတွက်အများပိုင်းကုမ္ပဏီကိုထောင်တယ်လို့ပဲကျွန်မကသိတာ။ကျွန်မဟာစီးပွားရေးဒီ business minded လုံးဝမရှိသလိုဒီအများပိုင်းကုမ္ပဏီတွေဘာတွေရောကျွန်မတကယ်တမ်းဆိုဘာမှနားမလဲပါဘူး။ကျွန်မဘာတစ်ခုနဲ့ဝင်လဲဆိုတော့ဒါဟာကျွန်မတို့ရုပ်ရှင်လောကသားအားလုံးရဲ့အကျိုးအတွက်လုပ်တဲ့အလုပ်လုပ်ခွင့်ရမယ်ကုမ္ပဏီတစ်ခုဖြစ်တဲ့အတွက်လောလောဆယ်ဘယ်ရက်မှအမီနေပြည်တော်ကိုတင်ရမယ်။အဲ့ဒါအမီပတ်စံဘလောက်လိုတယ်။အဲ့ဒီအတွက်10ယောက်မှ
တာဝန်ကျသူတွေအဖြစ်နဲ့ကျမပါရမယ်ဆိုတကယ်လည်းကျမမပတ်စံတောင်မှအဲ့လောက်လည်းမရှိဘူးနောက်တစ်ခါကျမစဉ်းစားလိုက်တယ်နားမလဲပေမဲ့လည်းကိုလောကသားအကျိုးအတွက်လောက်တာဖြစ်တဲ့အတွက်ကိုဟာအခုအလုတ်တွေမလုတ်ပဲအလုတ်နားသွားပြီဆိုတော့လေဒီလောကကျွေးခဲ့တဲ့ထမင်းတွေအများကြီး24နဲ့စားခဲ့မှုတယ်ဆိုတဲ့စိတ်နဲ့ကျမကနောက်ဆုံးဆုံးရှုံးသွားရင်လည်းဒီလောကအတွက်အလှထဲ့တယ်လို့ပဲသဘောထားတာပေါ့ကိုအောင်မင်းထွန်းရဆိုယောက်ျားတော်မနေစီယုံပြီးကျမသတိအရင်ထည့်ခဲ့တာအခုထိလည်းကျမပတ်စံမပြည့်သေးဘူးကျမစူးစမ်းထည့်နေရတော့မယ်ဒီနေ့ဒီအစည်းအဝေးတက်လိုက်တော့မှဘာလို့သိရလဲဆိုရင်ရုပ်ရှင်လောကသားအားလုံးအတွက်လုပ်ပါမယ်ဆိုတဲ့ဒီအများပိုင်းကုမ္ပဏီဟာရုပ်ရှင်လောကသားအားလုံးရုပ်ရှင်လောကဒါအားလုံးအကျိုးအတွက်မဟုတ်ဘဲနဲ့ရုပ်ရှင်လောကမှာလှုပ်ရှားနေတယ်လို့ရုပ်ရှင်လောကသားအားလုံးကထင်နေကြအဲ့လိုအသိရှိနေကြတယ်ဆိုတော့ကျွန်မအခုမှသိတာပဲအဲ့တော့ကျွန်မဘယ်နေရာမှာပါနေမှားနေလဲဆိုတော့တည်တည်ဆတ်ဆတ်လည်းလေ့လာမယ်ကျွန်မထင်တာတော့အခုကိုဝိုင်းပြောသွားတဲ့မြေခွက်တွေဟာရုပ်ရှင်အစီအယုံအတွက်လားရုပ်ရှင်လောကသားတွေအတွက်လားအများပိုင်းအတွက်လားလို့မေးသွားတဲ့မေးခွန်းတစ်ခုကတော့ကျွန်မသိသလောက်ပြောရရင်အခုရုပ်ရှင်အဲဒီအများပိုင်းကုမ္ပဏီရုံးခွင့်ထားတဲ့နေရာကပိတ်ဆံနေပေးပြီးငှားတာပါရုပ်ရှင်အစီအယုံရဲ့မြေမဟုတ်ပါဘူးကျွန်မအဲ့ဒါတော့သိပါတယ်ဟုတ်အဲ့နောက်တစ်ခုကလည်းဘာဖြစ်လို့ကိုဝိုင်းအဲ့လိုလိုပြောသလဲဆိုတော့လည်းကျွန်မကိုယ်တိုင်မသိသေးဘူးတိဖို့လည်းကျွန်မလေ့လာရအောင်မယ်နောက်တစ်ခုကဒီလိုမျိုးကတစ်ဖက်သက်ပြောယုံနေတော့မပြည့်စုံဘူးလို့ကျွန်မထင်တယ်အဲကိုလူမင်းလည်းလာပြီးဖြည့်ရှင်းတဲ့တယ်လို့အများပိုင်းကုမ္ပဏီထူထောင်ကြတယ်ဆိုတဲ့သူတွေများလည်းဒီလောကသားအလုံးနားလည်အောင်လာပြီးအလုံးမျက်နှချင်းဆိုင်ဖြည့်ရှင်းကြသင့်တယ်လို့ပဲကျွန်မထင်ပါတယ်အမှန်တော့အဲ့ငွေတွေကအခုအမြင်ပြောရရင်တော့အဲ့လိုငွေထည့်လိုက်ခြင်းအပြင်အများပိုင်းကုမ္ပဏီကမှရုပ်ရှင်အစီအုံငွေတွေဝင်ရောက်သွားခြင်းက non profit လို့ပြောတဲ့ NGO အဖွဲ့အစည်းတစ်ခုအတွက်တော့ဒါအင်မတန်စိုးရိမ်ဝင်ကိစ္စတစ်ခုဖြစ်သွားပါပြီ။ဘာလို့လဲဆိုတော့အဲ့လိုဝင်ရောက်ရင်းနှီးမြှုပ်နှံတာအကိုတို့က register လုပ်တဲ့ NGO လို့ register လုပ်တာဟုတ် NGO မဖြစ်တော့ဘူးဖြစ်သွားပြီ။အဲ့ဒီတစ်ချက်ကိုပေါ့နော်အတွေးချော်တာလားမတွေးမိတာလားဘာကြောင့်လဲမသိပဲနဲ့ဒီရင်းနှီးမြှုပ်နှံတဲ့ငွေတွေကိုမြှုပ်နှံလိုက်တာတော့တော်တော်လေးကိုမှားနေတဲ့အချက်လိုပဲကိုတယောက်လည်းထင်ပါတယ်။အဲ့ပေါ့အလားတစလားလုံးကတက်နိုင်တဲ့လောက်လူတွေပါဝင်အောင်ကြိုးစားတယ်ပေါ့နော်အတန်တွေပေါ့ပြီးတဲ့အခါကျတရားမျှတမှုမရှိဘူးထင်တဲ့အချက်တွေပေါ့ခုနပြောသလိုပေါ့အကူတို့အဓိကစဉ်းစားတာတော့မာယုချင်းလောကရဲ့ပေါ့နော်ဥစ္စာအောင်တဲ့ပုံကိုတွေဟာလူမှန်နေရာမှာရောက်ဖို့တိအချက်ကလူမှန်နေရာမှာမရောက်လို့ပဲဒီလိုအခြေအနေဖြစ်နေတယ်ဒီလိုပြဿနာဖြစ်နေလို့ထင်တယ်ဘာလို့လဲဆိုတော့စဉ်းစားကြည့်လေဟိုစီးစီးဖွဲ့အယောက်20ရှိတယ်15ယောက်လောက်ကသူတို့ကပေါ့နော်ဟိုအားလုံးကနားထောင်ကောင်းကြီးနေရက်စားလို့ပုံကုံမျိုးတွေဖြစ်နေမှာဆိုရင်တော့အကူတို့လောကဘာမှဖြစ်လာမှာမဟုတ်ဘူးအဲ့ခါကျဘာဖြစ်လာလဲဆိုတော့ဒီဥဆောင်နဲ့အဖွဲတယောက်နှစ်ယောက်ရဲ့တင်းကြီးကလွှမ်းမိုးသွားပြီးတော့သူတို့ကမုံလို့ပိုလိုက်စလို့တဲ့သဘောဖြစ်လာတယ်ဗရီတရစ်ဆန်တဲ့ပုံစံမျိုးဖြစ်လာတယ်ဒီလိုစီးစီးအယောက်20သား level 2နေမှာဆိုရင်ဆွေးနွေးညှိနှိုင်းတဲ့နေရာမှာလည်းပုံပြီးချောမွေ့မယ်တယောက်တို့အကြံပေးတဲ့နေရာမှာလည်းဒီတဲ့ပုံပြီးထက်မြက်တဲ့ကောင်းမွန်တဲ့နီးလန်းတွေအများကြီးထွက်လာနိုင်တယ်လို့အကူတို့ယုံကြည်တဲ့အတွက်ရှင်းပြောရင်တော့ဒီစီးစီးပေါ်တွေးတဲ့လောင်းတဲ့နဲ့ထင်လို့ကိုလို့လာစဉ်းစားလို့ဘာအတွက်စဉ်းစားတင်းကျပ်ချင်တာလဲရည်ရွယ်ချက်ရှိရမယ်ဆိုတော့ဟိုကောင်းသောရည်ရွယ်ချက်ရှိရဆိုရှင်အမောက်ရုပ်ရှင်တော်ကဒါကိုချပြရမယ်ဒါဘယ်အတွက်ကြောင့်လို့စဉ်းစားတင်းကျပ်ချင်လဲနောက်ဒီစဉ်းစားတင်းကျပ်မှုကဆိုလဲပြည်သူတွေအတွက်နော်ဘာလို့ရှင်တော်ကတိုးတက်ဖို့အတွက်ရည်ရွယ်တော်ကအတွက်ကောင်းသောဒီပြောမယ်ဆိုရှင်ဟိုစိတ်ကူးတွေနဲ့ဒီစေနိုင်နဲ့နော်ဒီလိုစဉ်းစားမှုကရည်တင်းကျပ်တော့မယ်ဆိုလို့ရှင်ဟုတ်ကဲ့ဆိုရင်တင်းကျပ်ခြင်းရဲ့အကြောင်းအရာကိုချပြရမယ်။ပြီးရင်ရုပ်ရှင်လောကသားတွေပြန်လည်ဆွေးနွေးရမယ်။ဟာဒီစဉ်စံမှုကတော့ကျွန်တော်တို့လောကသားနဲ့မကိုက်ညီပါဘူး။ကျွန်တော်တို့တွေကိုချီးထုတ်လို့ဖြစ်ပါတယ်။အမှုပညာလူလောက်ကနေဆုံးရှုံးမှလို့ပြောရင်သူတို့ဘက်ကလည်းဖြေရောက်ပေးရမယ်။ဒါမှမဟုတ်ရင်တော့အပြန်လည်းနှိမ့်နိုင်ပြီးတော့မှဟုတ်ရုပ်ရှင်လောကသားတွေသဘောတူညီချက်နဲ့ထွက်လာတဲ့စဉ်စံမှုပဲချမှတ်တယ်။အဲ့စဉ်စံမှုတော့လောကသားတွေအားလုံးတင်းကျပ်လိုက်လိုက်နာတယ်ပေါ့။အခုကအမားတို့ချိန်မှာဖြစ်နေတဲ့စဉ်စံမှုကတော့ချက်နေပါပဲ။ဘာချက်မှလည်းမသိဘူး။ဆိုတော့ဟိုအရင်ခေတ်အချိန်တွေကိုပြန်ရောက်လို့ခံစားနေရတယ်။ဟိုဒီမိုကရေစီမရှိခင်ကကိုစီစိုးအာနာတိန်းတဲ့အချိန်မှာလိုမျိုးပဲအသွေးတန်တမိတ်ဟာဒါဆိုရင်ဖြတ်ပြင်မယ်ဆိုတော့ပုံရင်းဖြစ်နေအခု long leg ဆိုရှိတယ်မကာရိုဂီတခုစစ်စစ်တင်တယ်အယုတ်လျှော့ပြီးပါဆိုရမျိုးလာတယ်အဲ့ဒီလေတန်တွေကအရင်တော့အမောက်တစ်တလုံးခံခဲ့ရတယ်ထိုးထိုးခံခဲ့ရတယ်ဟိုအချိန်တော့ကလေတန်တို့ပြန်ချားနေရတယ်ဆိုတော့မဟုတ်လည်းရှိရပါလေဦးသိန်းစိန်လက်ထက်မလားမဟုတ်ဘူးဒီမိုကရေစီလမ်းကြောင်းရောင်းနေလို့ပြောနေဒီမိုကရေစီစံသွားတင်တယ်နော်ပြီးတော့ရုပ်ရှင်ကားကြီးကြတော့စဉ်းစားတယ်မျိုးကာရိုဂီကြတယ်မျိုးဆိုတော့မလုပ်တင်စဉ်းစားစတဲ့မျိုးတွေဖြစ်ရမယ်